တော့ပြုပြင်ပြောင်းလဲမှုကိုဒိန်းစိန်ကနေစပြီးတော့ဆူပြုပြီးလှုပ်လာရတာဘာကြောင့်လဲဆိုတဲ့အချက်ကိုကျွန်တော်တူတစ်ချက်လိုက်ကျွန်တော်ပြောချင်တယ်နံပါတ်1ကဒီဘက်ကအစိုးရတော်အတွင်းမှာအကြတဲ့ကြီးရရှိတယ်ဒါအကြတဲ့ကိုအသေးစိတ်ကျွန်တော်မပေါ်ကျွန်တော်နံပါတ်2တစ်ချက်ကပြည်သူလူထုတွေကဘောစာဝန်တွေဘဝအကြတဲ့ကတော်တော်လေးကြီးမားလာတဲ့မကျေနပ်မှုတွေဖြစ်လာပြီးတော့ပောက်ကွဲတဲ့အခြေအနေမျိုးဖြစ်လာတယ်နံပါတ်3ကတတ်တွင်းမှဒီလိုလေအိမ်တော်တွေစာဝန်တွေအစင်မပြေလို့ဆန္ဒပြတာဖြစ်လာရှင်းသားမှာရောက်နေတဲ့ရဲဘော်တွေတောက်ဆန်တင်းကြတယ်အဲ့ဒီပုံမှာဒီကျေနပ်မှုဖြစ်ပြီးတော့အမိတ်နာခံမှုအမိတ်မနာခံမှုတို့အမိတ်ပြည်စံမှုတွေထပ်ပြီးမှလည်းဖြစ်လာတာရှိတယ်ဒီဟာတွေကတတ်တော်အတွင်းမှာဖြစ်တာထို့အပြင်တတ်တွင်းမှာလည်းမြို့ဖြစ်တတ်တော်သားတချို့ကလည်းတရုတ်ရဲ့ဩဇာအာဏာလွှမ်းမိုးမှုကြီးမားမှုပေါ်မှာမခံမရနိုင်မှုကြီးမနာဖြစ်တတ်တယ်အများကြီးဖြစ်လာတယ်နောက်တစ်ခါနိုင်ငံတကာဖိအားကိုကျွန်တော်ပြန်ကြည့်လိုက်ရင်နံပါတ်5ချက်ကနိုင်ငံတကာဖိအားကျွန်တော်နိုင်ငံတကာsanction တွေကြောင့်ဒီအစိုးရတော်တော်လေးခံသူကဘာမထိဘူးပြောပေမဲ့နောက်ဆုံးကြတော့သိစရာပါလီမန်ပြောတာပဲ sanction ကိုဖြုတ်ပေးပါဆိုပြီးတော့ဒီလူလူတို့သာထိတယ်မဟုတ်ဘူးသူတို့ကိုထိတာနောက်လူနိုင်ငံတကာမှာသူကဘုံထားတဲ့ဘာနာလူတွေကိုfreeze အလုပ်ခံရတဲ့ကြောင့်ထုတ်လို့မရတာသူတို့မှအကြက်တယ်အဲ့လိုရှိနေတယ်နောက်ကျွန်တော်နိုင်ငံတကာ activist တွေအမှန်တရား activist တွေရဲ့လှုပ်ရှားမှုကြောင့်16နိုင်ငံရောအစိုးရကမြန်မာနိုင်ငံအစိုးရကိုလူခွင့်ချိုးဖောက်မှုနဲ့ရာဇဝမှုကျူးလူသားတွေပေါ်ရာဇဝမှုကျူးလွန်ခြင်းဆို COI Commission of Inquiry and Crime Against Humanity ဆိုပြီးတော့16နိုင်ငံထောက်ခံလာတာရှိတယ်နောက်ပြီးဟို American နောက်တစ်ခုကအမေရိကန်ကလည်းကိုတော့က Middle East ဆိုပဲပေါ့နော်အာယုစိုက်တဲ့ပုံမှာအခုအာရှကိုပြန်ပြီးတော့ခြေချလာအာယုစိုက်လာတဲ့အဓိကအကြောင်းရင်းကတော့တရုတ်ရဲ့အာဏာလွှမ်းမိုးမှုကိုကြဆိုးမှုကိုပြန်ပြီးတော့ neutralize လုပ်ချင်လို့ဆိုတော့အာရှကိုတို့ပြန်ပထမဆုံးဒါဝင်မှာ Australia နဲ့စဝင်နောက်ဆိုဖိလစ်ပင်တို့ဘာလို့ပုံဝင်မဲ့အခုပမာပြည်က is a strategic point နဲ့သူတို့အဲ့ဒါကိုစိတ်ဝင်စားမှုအမေရိကန်စိတ်ဝင်စားမှုပြလာတဲ့အပေါ်မှာရှိတယ်နောက်တစ်ခုကလက်နက်ကင်တော်လိုင်းအင်အားစုတွေတော်တော်များများဟိုလိုကငင်းချမ်းယူထားတဲ့ဘက်ကစုပေါင်းပြီးတော့ပြန်ပြီးတော့ဆိုးအောင်ပြန်တိုက်ခိုက်တာသူစည်းညီညွတ်လာတာနောက်တစ်ခုကတော့ကျွန်တော်ပြည်တွင်းမှာရှိနေတဲ့ပြည်သူတွေအနေနဲ့ဒီမိုစီအားစုတွေနဲ့နိုင်ငံရေးအရလိုချမှုနဲ့တတ်တည်တွေများရှိလာတဲ့အပေါ်သူတို့အဲ့ဒါတွေအခြေအနေအများကြီးနောက်ဆုံးတစ်ချက်ကတော့ဗာလဲဆိုတော့အရှိအလဲပိုင်းဒီမိုစီဒီလိုင်းကြီးอ่ะသူတို့အလက်ဘယ်တော့ရောက်မလဲဆိုပြီးတော့သူတို့စိုးရင်လာတာရှိတယ်ဘလူးမှလည်းကဒဖီကိုညောင်းတဲ့ခေါ်ထုတ်ပြီးတော့ပြစ်တတ်လို့ဘလူးမှမခံနိုင်ကြဘူးအဲ့ဒီဒဏ်ကြီးကိုလည်းသူတို့ကြောက်တယ်ဒီဟာဒီအားလုံးကိုသူတို့ရှောင်ကြည့်ပြီးလို့ပဲဒီပြုပြင်ပြောင်းလဲမှုအတုကိုသူတို့စလုပ်တာဒီလိုလုပ်တာသူတို့ဘာကြီးရရက်တယ်သူတို့အာနာဇက်သက်ဆိုးရှိရင်းနဲ့သူတို့အနေနဲ့ကနံပါတ်1တစ်ချက်ကအာနာဇက်သက်ဆိုးရှိဖို့အတွက်စစ်အုပ်စုအာနာဆက်လက်ပြီးတော့သက်ဆိုးရှိဖို့အတွက်နံပါတ်1တစ်ချက်နှစ်တစ်ချက်ကဘာလဲဆိုတော့သူတို့ပြည်သူလူထုရဲ့အခုနကတော့တံပြန်တရားစီရင်မှုကိုမခံရအောင်လွတ်ရှောင်နေတဲ့ရှောင်လွဲနေတဲ့ယူချက်ပဲပါတယ်အဲ့တော့နိုင်ငံတကာအရင်းအနှီးတွေကိုဝင်လာတဲ့ပုံမှာသူတို့မြင်တာပြည်သူလူထုဒီအထည်ဖြစ်လာရင်သူတို့ပြန်စကျင်တော့ဘူးစာအုပ်နေရေးပြည်လဲသူတို့စမကျင်တော့ဘူးလို့ပြောတယ်ဒါပေမဲ့ခန္ဓာနာပြောတဲ့စကားတစ်ခုရှိတယ်နော်ခန္ဓာနာကဒီ
we have to take the responsibility for the consequence. You look at that, you know, not down you move here, Beluma. Now, John Surah, but it's all. He saw, you look, he get a saw, yeah, look at that, yeah, he saw, any, we set and get it. Set and get it from my thinking about to look at them, a whole rule. We get it, say, so I look at that. That meant to all Eddie says to what I'm not to. I will shake it up, look at it. Eddie, a cherry cherry. Between Yin look at, you get John look at, season she look at, oh, through a year go, through a dead. That John looked at it. Then she come to that, and you do look on you that you are. Maho Butura, a tauta, Yai no Duya. Say the Nama, General Chindo, Alo, Willow Juloama, near me to change his fellow daddy. These are my man, I don't know. Ceasefire the below yard, they had down there, my yard, you know. And I have a little, see the Nama man, pet to see you, look at you. Yeah, Alo. Through ye and as said she would look at her kitty. Now to go you know, a Pikaya say, a Pikaya say, Sura. Can you all the Romania Jerokan sweater? Pikaya says, look, she at Libya, but much lampi, Nangai Yapanago, Nangai Yapi, she moved it. Kitty to the house. Who says you are loaded for a Pikaya say, look, phone you load, and I look to them at what is really up. But look to road season, she checked with the road and kill like that. The Garo, Upe Bongway, Leonard Charlie, not to Dumbo the good tree. The road, a son about take reality, so deep to know Lemacan. Gava, let's roll. The road, first you go, Chiga Ubi in the township. Look for Spetaga, what General Lemacan. The Hava is all that Anayashi in it, that Gizu in it, that the Poziashi in the look at a kid every time. Bidu Jew, Mama, can be my coat. On the road, the township will Lemacan, the town say you got where there's a room. Lemacan get boot, you know, let Topian Jetty and Yaika. Go now, soldier, or Pikaya say, loaded Yama, General Batia. Don't lie in Azu to Romania, what time you sat where relative. A blessed Wonji Uo men, Yan Pueza Uo men, pure Puza. Lenaka and Nijalia. The Tabi wine, Lenaka Doma, to be pure ha, Dava Lesro. Don't lie in the Mari, Lenaka and Azu, so Gara. Get don't lie the Mari, don't lie in Azu, Dolana Kaminga Lumpo. The Gay Cook and Jamaku Pandi, Yati Gido. Go quick, you go, Dandu Queen Yaki go there, that way we get out. And I will make them in Pigeon the Chile, or me. Now you know the swinner and Yamale everywhere, had to see you middle. Do the Zugu, no. Queen ye can do the Zugu, go below, echo. Queen ye baby dog, don't lie Lanjawani to be on, load up it. Dajon let go key and you tell my you start where Janelle. Don't like ask you to tell my you start where. Oh, Yandua, General Yandu better. I've got a chalo to no die again. If they say, let them mamma, you know, Yandu hold of blue, you know, Mutione. But if you do pinning in Yamao, you usually pinning in Yamao, you know, to do well shit. So, through a characteristic Bama Mapiao, you know. And I don't demand. You know, joining that. Pikaya say, loaded Yama. Nanga just now, Nanga Kishimo, hoping a good swing. Be a Kasi Yasera net. Sit daddy, do chella, in the daddy, Uma. In the daddy, sit daddy, Yaka, Yaka, Ija,
Poruma Tia millimeter a meowdy, she down would come a punena. A good Pika say, Loda Chimama, she dama, Sakanima. Young millimeter is can't go to the don't let Lila through, don't have it. And I bad well, Da Pika say, Loda, young to get a mia shida. Name is so moine, no, don't land it that so moine to a pit. Lamp of the last house is military networking were loaded. Around the Roa in the leather to the big in the Zadima, set that to Romiania near you be a Kaima Gedi, Banga Jenny concrete net through Lola. Oh, bad well, eh? No. Yoro, you move this out in the Ninja, Simon Ninja in Jore, that makes a daddy and the future, by the ball. These are not the water. Vela, name Sumuila. Da being through a stooges, through a crony you. Yan Sunavama web passy in middle. Name Sumuan and saying, there is a Dabisi Togo to a good load. Being the Tama, you are Ludia, who sat in middle complain Lola. You are Shiara, no? Let me think harder, me cham ye think harder. Chila, if Picaya say Kalamama every pillar. So, they are Aloha, Picaya say Joseph the pill. But the Picaya say a pissing guru, General Chila, General Dwell, Bama, Jumishi, Yandu says so, they say so, a Judy la get. We get a second name, such a second in a great European Chila. The change that with European Chila. Picaya say, John, the change that down the Gavama, Joe saying to her, Name Gide, the Dapid, Joe saying, which the Dama, who just say Michido. A good of Pony where I shall do near. Now the Allo European General Lumuzuri or Dola area, go Kanjama, go Pani, go Nemi, go Dita, go Tani, go Pada, go Seaman, can't wear Ochobi. Look and boat where that work when Yada. They may a Gua Elu Mahoro. Now so, where beyond to Disauria, beyond the lane down Maloney, near the name of my bed, the Nopian Bido Kuku, down lower. Finish. Yon the Picaya says to Simon. Now, development. Through your development, but that's all. Whom you is whom you love this to get a free and fair system to cook. Again, the Yamia Bido, no, Dandu Mushide, Ubre the cook out my whom you knew, Loda, Bidu Joshi. Every Ubre Numa machine, Bidu do lower Shima Ho. Ludazu, Quenduga, Ludazu. You were Pibido, Bidu and Ninja, Pinny Method job. The Nangaye Piatanawu, Pishimbi, the Gessimane, the Yamia Tare, Sanita Kugu, Mati Town and Didamia, whom you Maloboka, Genoa, you saw the Kaima, Geno Yati. Hello, look, Miss Winner, whom you look in me. Bidu Jomo and Bidu, oh, Peter Ninja, Yahu, the Doda Chip. There are overseas action. The no overseas she there, Nanga, first he did the Lupa look. A Goa, you son of Kushi. Lot of parts. General Horoa or Nangaye, Ninguea, Dosuro, Taikan in there, so I was something there. That boy winning there, General Aladiani, how can there? General Yagan be there, how could you there? What does you are in net and then the other so I came out, young wing, we don't load it. Load it, you get around the bundle over, losing a yaw low over. I met so the way I go to you know, load it, you know, give a machine in the but in it as well. Blue will die, blue with Tayam, blue will take way,
လောက်ရမလဲဆိုတဲ့ဟာမှာကျွန်တော်တို့ကတော်တော်လေးကိုသတိထားရတာရှိတယ်အတိုက်မမာဖို့အပြောမမာဖို့ရှုတ်ချမမာဖို့နော်ချီးမွမ်းမမာဖို့ဆိုတဲ့ဟာတွေကကျွန်တော်မှသိအရေးကြီးနေတဲ့ပုံမှာကျွန်တော်နိုင်ငံတကာရှိနေတဲ့အဖွဲ့အစည်းမှန်သမျှကနိုင်ငံရေးအရာကိုမျက်ခြေမပြကျွန်တော်ဒါလေ့လာပြီးတော့လက်စင်မပြလက်ချီလေ့လာဖို့နံပါတ်1တစ်ချက်ကျွန်တော်လိုအပ်တယ်လို့ကျွန်တော်ပြောဒါအပြင်နိုင်ငံတကာမှာရှိနေတဲ့ activist အဖွဲ့အစည်းတွေအားလုံးအယူဆခြင်းဖလှယ်ဖို့အခုလိုပေါ့လေဆွေးနွေးပွဲမျိုးကိုကျွန်တော်ပုံမှန်လုပ်နိုင်မယ်ဆိုရင်ပေါ့လေလုပ်ကြဖို့အပြန်လာယူဆဖလှယ်ဖို့ဒီတွင်းကအခြေအနေတွေပေါ့နော်ဒီတွင်းကသတင်းတွေကိုလည်းကျွန်တော်ရယူရတဲ့တလောက်ကျွန်တော်ပြန်ပြီးဖလှယ်ကြဖို့အဲ့ဒီလိုမှကျွန်တော်ပါဆက်လုပ်တယ်ကျွန်တော်အကယ်၍သာအယူဆတူမယ်ဆိုရင်ကျွန်တော်လုံနိုင်စရာတွေအများကြီးရှိတယ်ကျွန်တော်အခုကကျွန်တော်စောစောပိုင်းပြောတယ်ကျွန်တော်မြင်တာစကလေးက reform ဆိုတာ reform အတုပဲအချိန်မရွေးပြန်ပြီးလက်နိုင်တယ်ဆိုလို့ကျွန်တော်အဲ့လိုမြင်တယ် ceasefire ဆိုတာလည်းတကယ်ကတော့တော်လိုင်းနယ်မြေတွေနဲ့တော်လိုင်းအင်အားစုတွေကိုဖြိုခွဲဖို့အတွက်နဲ့နယ်မြေစုမှုတွေအတွက်သာဖြစ်တယ် development ဆိုတာကလည်းပြည်သူလူထုအတွက်မဟုတ်ဘဲနဲ့ crony တွေနဲ့ဖွင့်ထူးကံပေါ့လေအင်အားစုတစုကြီးပွားဖို့အတွက်နဲ့သူတို့ကြီးပွားဖို့အတွက်ပြည်သူလူထုအတွက်ဖွံ့ဖြိုးရေးမဟုတ်ဘူးဆိုတာကျွန်တော်ပြောတယ်။နောက်ကျွန်တော်ဒီအဲ့ဓာတွေအားလုံးကိုကျွန်တော်ပြန်ကြည့်လိုက်ရင်နိုင်ငံတကာမှာရှိနေတဲ့သွားပြီးရင်းနှီးမြုပ်နှံမဲ့ကုမ္ပဏီတွေကိုလည်းကျွန်တော်သိတယ်လို့ကျွန်တော်ကသူတို့တားဆီးပြီးသူတို့တတိပေးဖို့လိုအပ်တယ်လို့အစိုးရတွေကပေးမဲ့ funding တွေလည်းကျွန်တော်အတိအကျနော် pinpoint လုပ်ပြီးတော့တကယ်ပြည်သူလူထုဆင်းရဲဒုက္ခရောက်နေပြည်သူလူထုလက်ထဲကိုရောက်ဖို့ခက်ဒါသူတို့ရဲ့လက်ထဲကိုရောက်ဖို့အခုက crony တွေကအများကြီးသူတို့ NGO လိုနာမည်ပေးပြီးတော့ဖွဲ့ထားတာလည်းရှိတယ်ဘာဖြစ်လဲဆိုတော့နိုင်ငံတကာအခွင့်အရေးဝင်လာမှာဟုတ်အကူအညီဝင်လာမှာအဲ့ဒါကနာမည်အမျိုးမျိုးခံပြီးတော့လာအဲ့ဒီမှာ crony တွေအများကြီးရှိတယ်တော့ NGO ဖွဲ့လာတာအသစ်တွေတော့ဆိုလိုတာဒီဟာဒီအားလုံးကိုပြည်သူလူထုအတွက်သုံးမလားဒါဆို monitor ကျွန်တော်အများကြီးရှိဖို့လိုအပ်တယ်ပေါ့နော်။နောက်နိုင်ငံတကာကျွန်တော်အထူးသဖြင့် Australia နိုင်ငံအနေနဲ့ဆိုရင်အခုဆိုရင်သူတို့စဉ်းစားတာစီရေးအရာတောင်ပူပေါင်းဆောင်ရွက်ဖို့အတွက်လုပ်ဖို့သူတို့စဉ်းစားလာတာဒါသိအဆင့်လုံးလုံးတယ်လို့ကျွန်တော်အဲ့လိုပြော။နောက်ကျွန်တော်အနေနဲ့ကအဲ့ဒီအတွက်ဒါ Australia အစိုးရကြီးကိုလည်းကျွန်တော်စာရေးဖို့လိုအပ်မယ်လို့ကျွန်တော်မြင်တယ်။ဒါဒီစီးပွားရေးလှုပ်ဆောင်မှုကြီးဒီမှာကျွန်တော်ကဒါတဘာဝပတ်ဝန်းကျင်နဲ့နော်ပြည်သူလူထုရဲ့ဆန္ဒကိုမကြည့်ပဲနဲ့တော့မလုပ်ဘူးတော်လိုင်းဒေသတွေမှာအားလုံးမှာအခုဆိုရင်တော်လိုင်းမရှိတဲ့ဒေသဖြစ်တဲ့လက်ပံတောင်းတော်ဒီလောက်ဖြစ်နေရင်တော်လိုင်းဒေသမှာအကဲသူတို့သွားလုပ်တယ်ဘလူးမမရောက်တဲ့နေရာဥပဒေလည်းတဝက်တစ်ပြက်လောက်ပဲစိုးမိုးမဲ့နေရာမှာလုပ်ကျင်တိုင်းလုပ်တယ်အခုလည်းဖြစ်နေပြီဟာကြီးတန်းအခုရွှေတူးနေတာကရင်ပြည်နယ်မှာနော်ရေတွေကြီးကျယ်ပြည့်စည်တဲ့နော်ဒီဟာတွေအားလုံးကိုကျွန်တော်ပြန်ကြည့်ရင်ဘယ်နေရာပဲလုပ်ရှမ်းပြည်မှာပဲလုပ်ကချင်ပြည်မှာပဲလုပ်ဘယ်နေရာပဲလုပ်အဲ့ဒီဖွံ့ဖြိုးရေးဆိုတာဥပဒေအရမကင်တွင်တဲ့ညလုပ်ရင်တဘာဝပတ်ဝန်းကျင်နဲ့ပြည်သူလူထုတွေထိခိုက်နေတာဖို့ပဲရှိတဲ့အတွက်ကြောင့်ကျွန်တော်အဲ့ဒါကိုဖြစ်နိုင်တော့ကျွန်တော်အားလုံးနိုင်ငံတကာရှိတဲ့အဖွဲ့အစည်းတွေအားလုံးစုပေါင်းပြီးတော့ကျွန်တော်ဒါမှလည်းဆိုတော့ global action ခုကျွန်တော်ပေါ်ပြီးတော့ကျွန်တော်လုပ်ဖို့ပေါ့နိုင်ငံတကာမှာရှိတဲ့အစိုးရတွေအားလုံးကျွန်တော် global action statement တွေထုတ်မလားစာရေးမလားတတ်ပြီး action တွေနဲ့ကျွန်တော်မြို့တွေမှာဆန္ဒပြကြတာမလားတကယ်ပေါ့နော်အဲ့ဒါဒီကျွန်တော်စဉ်းစားဖို့လိုအပ်တယ်တော့ဒီလိုလုပ်တဲ့အတွက်ကြောင့်တချို့ကလည်းယူဆမှာဒီလိုလုပ်ရင်နောက်ပြန်လှည့်သွားလိမ့်မယ်စစ်တပ်မှာရှိတဲ့ hardliner တွေရဲ့အကွက်ဖြစ်ပြီးတော့သိစိတ်တို့ဟာဒါလည်းကြောင်တဲ့ကြသွားမှာကျွန်တော်အဲ့လိုတော့မထင်ဘူးသူတို့ကကလကာရှေ့ကတဲ့လူတွေနဲ့ကလကာနောက်မှာကျိုးဆွဲတဲ့လူတွေပဲရှိတာပဲတစ်ခုပဲရှိတာပဲအတူတူပဲလို့ကျွန်တော်မြင်တယ်နှစ်ဖက်မဟုတ်လို့ကျွန်တော်မြင်တယ်အဲ့တော့
ဘိစိန်တို့ကကလကာရှိမှာကတယ်ကပြတယ်နိုင်ငံတကာမှာတော့ပြည်သူလူထုပြင်ပွဲမှာဟိုလူတွေကကာလုံနဲ့အုပ်စုဟာနောက်ွယ်မှာကျိုးဆွဲနေတဲ့လူတွေနောက်ဆုံးကြတော့တစ်ဖက်ပဲဖြစ်တယ်လို့ပြောတယ်။နောက်ကျွန်တော်ပြောချင်တာနောက်ဆုံးအနေနဲ့ကကျွန်တော်တို့ကလုံနိုင်ကြလုံနေကြကျွန်တော်ရဲ့မျှော်မှန်းချက်ကိုကျွန်တော်မစွန့်ပါနဲ့ကျွန်တော်ဆက်ပြီးတော့ဒီအတိုင်းပဲကျွန်တော်ဒီဇိုင်းမှဆက်သွားနေဖို့နဲ့ပြောနေဖို့ကျွန်တော်ဒီလိုပြောတဲ့အတွက်ကြောင့်တချို့ကလည်း hardline နဲ့ပြောမှာဟုတ်ဗျာhardline နဲ့မဟုတ်ဘူးကျွန်တော်ကဘာ hardline နဲ့မှမဟုတ်ဘူးကျွန်တော်သွားမဲ့လမ်းကြောင်းကဟိုကလေးကကိုပန်းတိုင်ရရှိပြီးသားတော်လိုင်းသမားတွေအဲ့ဒီပန်းတိုင်မရောက်မချင်းကကျွန်တော်ဒီဇိုင်းမှသွားကြဖို့အဲ့ဒါကျွန်တော်အဲ့ဒါလည်းကြုံပြောကြခြင်းတယ်ပေါ့